နှစ်စဉ်နှစ်တိုင်းကဘာပေါ်မှာအပျော်ရွှင်ဆုံးအဆိုးဆုံးပွဲတော်တစ်ခုရှိပါတယ်အဲ့ဒါကတော့မြန်မာရိုးရာနှစ်သစ်ကူတင်ကြံပွဲတော်ပါပဲရေဆိုးဆိုးနဲ့ပျော်ရွှင်မှုတွေရဲ့နောက်ွယ်မှာနှစ်ပေါင်းထောင်ကြီးကြားတဲ့သမိုင်းကြောင်းနဲ့ယဉ်ကျေးမှုအမွေနှစ်တွေရှိနေတယ်ဆိုတာသင်သိပါသလားတင်ကြံဆိုတာဘာလဲတင်ကြံဆိုတာမြန်မာရိုးရာပြက်ကလေးကနှစ်ဟောင်းကုံဆုံးပြီးနှစ်သစ်ကိုကြိုဆိုတဲ့ပွဲတော်ပါနေမင်းဟောင်းမင်းရာတီယာတီမိတ်တရာတီကိုကူးပြောင်းတဲ့အချိန်မှာကျင်းပတာဖြစ်လို့တင်ကြံလို့ခေါ်တာပါဒီပွဲတော်ဟာရေပတ်ကစားခြင်းနဲ့နာမည်ကြီးပေမဲ့အမှန်တကယ်တော့စိတ်ရောကိုယ်ပါထန့်ရှင်းပြီးနှစ်သစ်ကိုကောင်းမွန်စွာစတင်ဖို့ရည်ရွယ်တာပါပကံခေတ်တင်ကြံနှစ်ပေါင်း1000ကျော်သက်တမ်းရှိတဲ့တင်ကြံပွဲတော်ဟာပကံခေတ်ကတည်းကစတင်ခဲ့တယ်လို့သမိုင်းမှတ်တမ်းတွေဟာဆိုပါတယ်အဲ့ဒီခေတ်ကတင်ကြံဟာဘာသာရေးနဲ့ပုံမနီးစပ်ခဲ့ပါတယ်ဘုရားပထိုးတွေမှာရေသက်ပေခြင်းတန်ဃာတော်တွေကိုရေချမ်းကတ်လူခြင်းအတာပန်းတွေပန်းအိုးတွေမှာထိုးခြင်းစတဲ့ကုသိုလ်ကောင်းမှုတွေကိုအဓိကထားလှုပ်ဆောင်ခဲ့ကြပါတယ်ရေပတ်ကစားတာမျိုးတွေရှိခဲ့ပေမဲ့အခုခေတ်လိုစီးကားတာမျိုးတော့မဟုတ်သေးပါဘူးရေမွေးတွေတပြေခေတ်တွေနဲ့အတာရေကိုဖျားပတ်ပြီးနှစ်သက်မင်္ဂလာဆုတောင်းပေးကြတာပါမင်းတို့မင်းလက်ထပ်တင်ကြံကုန်းပေါင်ခေတ်အထူးသဖြင့်မင်းတို့မင်းလက်ထပ်မှာတော့တင်ကြံပွဲတော်ဟာပုံမစီးကားခမ်းနားလာခဲ့ပါတယ်မင်းတို့မင်းတရားကြီးကိုယ်တိုင်တင်ကြံပွဲတော်ကိုအားပေးချီးမြှောက်ခဲ့ပြီးနန်းတော်ရှိမှမလက်ကြီးတဲ့ဆောက်လုပ်ကရေပတ်ကစားပွဲတွေကျင်းပခဲ့ပါတယ်ဘယင်းမိဖုရားမှုမတ်တွေနဲ့ပြည်သူတွေဟာရိုးရာဝတ်စားတွေဝတ်ဆင်ပြီးပျော်ရွှင်စွာရေပတ်ကစားခဲ့ကြပါတယ်ဒီခေတ်မှာတင်ကြံထမင်းမုံလုံးရေပေါ်မုံလက်ဆောင်စားတွေရိုးရာအစားအစာတွေဟာလည်းပွဲတော်ရဲ့အဓိကအစိတ်အပိုင်းတွေဖြစ်လာခဲ့ပါတယ်အတာပန်းတွေဖြစ်တဲ့ပတောက်ငူဝါရေဝတီပန်းတွေနဲ့အင်းလေးကိုအလားဆင်ကြပြီးပတောက်ပန်းဟာတင်ကြံရဲ့တင်ကြတာတစ်ခုလိုဖြစ်လာခဲ့ပါတယ်တင်ကြံကာလမှာလူငယ်တွေဟာရိုးရာသချင်းတွေတီးဆိုပြီးအကအလားတွေနဲ့ဖျော်ဖြင်းကြပါတယ်အတာရေးသဘင်ပွဲတော်ဟာဘာသာရေးယဉ်ကျေးမှုနဲ့ပျော်ရွှင်မှုတွေကိုပေါင်းစပ်ထားတဲ့ထူးခြားတဲ့ပွဲတော်တစ်ခုဖြစ်ဒီခေတ်မှာပုံမခိုင်မာလာခဲ့တာပါခေတ်စဉ်တင်ကြံနှစ်အတိတ်ပဲဒီနေ့ခေတ်မှာတော့တင်ကြံပွဲတော်ဟာပုံမခေတ်နေပြီးစီးကားလာပါတယ်မြို့ကြီးတွေမှာခေတ်ပေါ်မတတ်တဲ့ DJ စင်းတွေဖျော်ဖြေပွဲတွေကျင်းပပြီးလူငယ်တွေဟာခေတ်ပေါ်တင်ကြံသချင်းတွေနဲ့ပျော်ရွှင်စွာကာခုံးကြပါတယ်ရေပတ်ကစားတဲ့ပုံစံတွေလည်းပြောင်းလဲလာပြီးရေပိုက်တွေရေဖြန်းဆက်တွေနဲ့ရေပုံးကြီးတွေနဲ့အပလိုင်ဆိုင်ပတ်ကစားကြပါတယ်ဒါပေမဲ့ဒီပျော်ရွှင်မှုတွေရဲ့နောက်ွယ်ပါတင်ကြံရဲ့မူလအဓိပ္ပာယ်တွေကတော့မပြောက်ပြဲစေသေးပါဘူးရေပတ်ကစားခြင်းဟာနှစ်ဟောင်းကအငြင်းအကြေးတွေမကောင်းမှုတွေကိုဆေးကြောပြီးနှစ်သစ်ကိုစိတ်သစ်လူသစ်နဲ့ကြိုးဆိုတဲ့သဘောပါအသက်ကြီးလူတွေကိုခေါင်းဆေးမင်္ဂလာပြုလုပ်ပေးခြင်းဖျားသွိုင်းကျောင်းသက်ကုသိုလ်ယူခြင်းတီလာဆောင်တီးခြင်းစတဲ့ဘာသာရေးလုပ်ငန်းတွေကိုလည်းမမိတ်မလျော့ဆောင်ရွက်နေကြဆဲပါပဲတင်ကြံဟာမြန်မာလူမျိုးတွေရဲ့စီးလုံးညီညွတ်မှုကိုပြသတဲ့ပွဲတော်တစ်ခုလည်းဖြစ်ပါတယ်မိသားစုတွေတငယ်ချင်းတွေစုပေါင်းပြီးပျော်ရွှင်စွာဆင်းနွှဲကြတာဟာမြန်မာယဉ်ကျေးမှုရဲ့အလှတရားတစ်ခုပါပဲကဲဒီလိုထူးခြားလှပတဲ့မြန်မာရိုးရာတင်ကြံပွဲတော်အကြောင်းကိုသိသွားပြီဆိုတော့ဒီနှစ်တင်ကြံမှာပိုပြီးပျော်ရွှင်စရာကောင်းတဲ့အမှတ်တရတွေဖန်တီးနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီဗီဒီယိုကိုကြိုက်နှစ်သက်တယ်ဆိုရင် like and share လုပ်ပေးဖို့မမေ့ပါနဲ့နော်နောက်ထပ်စိတ်ဝင်စားစရာဗီဒီယိုတွေအတွက်ကျွန်တော်တို့ channel ကို subscribe လုပ်ထားဖို့လည်းတိုက်တွန်းလိုက်ပါတယ်အားလုံးပဲနှစ်သစ်မှာစိတ်ချမ်းသာကိုယ်ကျန်းမာကြပါစေ